ဒီဘုရားဘာလာကိုပြန်မယုံကြည်ခင်မှာဘယ်လိုကမ္ဘာတော့ဒီဘုရားဘာလာကိုပြန်မယုံကြည်ခင်မှာဒီလာတဲ့အတိကပေါင်းသက်သွားတဲ့အခါမှာဩငါကလုံးဝမှားကြီးမှားပါလားဆိုပြီးတော့နောင်တရရပါတယ်ဗျာအဲ့တော့ဒီမှာဘုံဘောပါသေးလားဖေယအဲ့ဒီမှာဘုံဘောနဲ့တွေ့တော့ပါသေးလားမင်းမကိုယ်တိုင်ဘုံဘောရဲ့ ဒီဗုဒ္ဓဘာသာကိုပြန်မယုံကြည်ခင်မှာဘယ်လိုကမ္ဘာတော့ဒီဗုဒ္ဓဘာသာဘယ်လိုကမ္ဘာတော့ဒီကိုကိုကိုအဲ့လားနှလုံးသားနဲ့ရင်းနှုံးကလည်းပြီးတော့အတိတ်ကိစ္စလည်းခဏခဏပြောပါလေပြီးတော့နှလုံးသားနဲ့ယုံကြည်ခြင်းအခါတုန်းကဟာလားဘယ်လိုကမ္ဘာတော့အရာအလုံးကဘယ်လိုကမ္ဘာတော့ဖခင်ကပေးတာဆိုပြီးတော့ပြီးတော့ကြီးသွင်းပြီးတော့ယုံတဲ့အခါကျတော့ဘယ်လိုကမ္ဘာတော့အဲ့ဒီအချိန်မှာဖု
ဒီကနေ့လဲကောင်းမှမင်းကိုပြလိုက်တာပဲမမဘေးကျွန်တော်ခရီးရမှာတပည့်တော်ခရီးရမှာဖုံဖုံနဲ့ဖုံဖုံဟာတွေကိုကြည့်ဖုံဖုံကိုယ်ကြီးကြီးနဲ့ပြီးတော့ဘုရားဘာသာဖြစ်လာမှာမင်းကိုနဲ့ဖတ်လိုက်ရအောင်တွေ့ပါတယ်ဗျာကျွန်တော်ဓမ္မမစ်သူတော်ကောင်းလို့လည်းသိစေချင်ပါတယ်ဥစဉ်ဘုရားကိုရင်ဆရာတွေဆောင်ရွက်ချက်တည်းဟာဘုရားဘာသာတွေကိုပြန်ဖြစ်စေတယ်ဆိုတော့အတိမန်ကိုမြင်သွားစီတာပါသူခရီးရန်စစ်စစ်ကမလို့ဥစဉ်ဥစားနားထောင်ရမလို့အခုဥစဉ်ကိုမေးခွန်းနေမေးတယ်ပေါ့အဲ့မေးခွန်းနေမေးတော့ဥစဉ်ဖြေတော့သူတအားဝမ်းသာပါတယ်သူမိသားစုနဲ့သူပတ်ဝန်းကျင်ဟာဒီကနေ့ဒီခရီးရန်နေပါအဲ့ဒီမင်းရဲ့မိကွန်းလေးတွေအခုဆက်ဖြင်းနေတော်တော်လေးလည်းကောင်းပါလေ။ဟောဟိန္ဒူဘာသာနဲ့ကဘလို့ကွာတာလဲတို့။အဲ့သူပတ်ဝန်းကျင်မှာလည်းသူဗုဒ္ဓဘာသာနဲ့ပတ်သက်တာရှိမှာပေါ့။ဒါပေမဲ့သူဝေခံတာပေါ့။ဆိုတော့ဘလို့ဝေခံလဲဆိုရင်ဖုံဖုံကြောင့်ပြီးတော့ဗုဒ္ဓဘာသာဖြစ်လာပါလေ။ဒါမျိုးတွေကိုဖုံဖုံ Facebook မှာအများကြီးပါပဲ။ YouTube မှာလည်းအများကြီးပါပဲ။အဲတက်တက်လွတ် Messenger ကလာလည်းအများကြီး။ဒီလိုပဲမပြောတဲ့သူတွေအများကြီးရှိနိုင်ပါလေ။ဘာလို့ဆိုတော့ဒီကိစ္စအထင်ကျန်တာနဲ့ရတာပဲ။ဟုတ်ပါဗျာ။ဆိုတော့အဲ့လိုထင်ကျန်တာရဲ့လူတွေကြားထဲမှာပြောတဲ့လူတွေရှိတော့ဘုံဘုံနုံနဲ့ဘာလို့ရမလဲဆိုတာကိုစဉ်းကျင်မိသူအခုလိုတားကုံအောင်ရဲသွေးလို့ဘုရားဘာသာလည်းလာခဲ့တယ်ဆိုတော့ဒီလိုပြန်ရှင်းပြတဲ့အခါမှာအများအတွက်အကျိုးများတယ်။မှန်လားပါဗျာ။ဆိုတော့အခုလိုငါဆွေးနွေးတာလေခရီးယန်ဘာသာကြီးကိုဘာကြောင့်ဘယ်ဘာသာကိုဘာကြောင့်နှိပ်စက်တာစော်ကားတာမဟုတ်ဘူး။မှန်ပါဗျာ။အရင်ကြည့်တာအတိတရားနဲ့သတိထားတဲ့အခါမှာမင်းရဲ့ညံပွင့်လင်းလာဖြစ်တော့ခုနမစပြီးတော့ပြန်ပြီးမိတ်ဆက်တော့မင်းသူတို့ကိုပြောလိုက်တယ်အမှန်ပဲကျွန်တော်လုပ်ငန်းမှာလေခရစ်တော်ရှိပါသေးတယ်ဆရာတို့လည်းရှိပါသေးတယ်လို့ပြောလိုက်တာလေးပါတယ်အမှန်ပဲအစဆုံးမှာနော်အဲ့ဒါလေးကိုအဲ့ဒါကမဟုတ်ဘူးဗျာအေးဘယ်လိုလဲဘယ်လိုဆိုတော့သူတို့စိတ်ချမ်းသာပါစေအဲမှန်ပါဗျာအဲ့လိုတဘောမျိုးတကယ်တော့ဟိုလူလိုပြောမယ်ဆိုရင်တော့ဗျာအမုန်းစကားမှပြောကြည့်ဦးအမှန်မုန်းစကားမှပြောကြည့်ဦးနောက်ပြီးတော့တတိယရတယ်ဗောဗျာဒါအော်အေးဘယ်လိုကြည့်ပဲဗျာဟိုဖြစ်တဲ့သမီးကြီးသားတော့ပဲပြတ်သွားလို့ရှိရင်အဲတော့နည်းနည်းလေးတော့ဟာတိုင်ဟုတ်တယ်လက်ညံလေးပြန်လို့ဗောဗျာဆိုတော့သူတို့နဲ့နေပြီးတော့ကလည်းခြေထောက်ရှာတွေ့ခဲ့ရတာလူကြားတွေ့ခဲ့တဲ့ဟာဖြစ်တဲ့အတွက်ဒီပြီးတော့ဘယ်လိုဆိုတော့မေတ္တာမပြတ်ဘူးဗောဗျာအဲ့လိုတဘောပါပဲဒါပေမဲ့ဟိုညံမှာကပြီးတော့ဘယ်တော့မှမပြောင်းလို့ဗျာကျေးဇူးတင်ပါတယ်အဲ့ဒါလည်းလက်တွေ့ဆန်တဲ့တော်တော်မဖြစ်သူရောစိတ်မချဘူးလို့ခင်ဗျာဟုတ်ပါဘူးဟုတ်ပါဘူးဘုရားမဗုဒ္ဓပြောတာရှင်းတယ်မှန်ပါဗျာအဲ့တော့မြန်မာနိုင်ငံမှာလူရည်တန်ပေါင်း50ရှိဟုတ်ပါဗျာအဲ့ဒါကတော့85%လုံးဘုရားဘာသာဖြစ်တော်လဲမြန်မာလူငယ်တွေပြောင်းလဲအောင်လုပ်ကြအောင်ပါပဲမှန်ပါဗျာခုနကဘာအဝမ်းလဲဒီဆင်းရဲတဲ့နိုင်ငံတွေကိုငွေချင်းနဲ့ဝင်ရောက်ပြီးတော့လာအောင်ပါပဲဒီနိုင်ငံမှာရှိနေတဲ့ခရီးယန်တွေရဲ့ခုနကမင်းကိုယ်တိုင်မှန်ပါဗျာတက်ပြီးပြီးတော့ခရစ်တော်အတွက်ဟဲ့လားတက်ဆွကျွမ်းမယ်ဆိုတဲ့လူတယောက်ပဲဒါလည်းရှိနေဦးမှာလေ။ဆိုတော့အခုတော့တားနဲ့သူတို့ရဲ့ဆက်ဆံရေးအာတာချက်အာနေချက်ဒီဘာဖြစ်လာလဲ။တားနဲ့သူတို့နဲ့ဆက်ဆံရေးကဘယ်လိုကမလို့တော့ပို့လင်းပြောမယ်ဆိုရင်တော့တခြားတော့ဘယ်လိုမှဥစ္စာမပြုဘူး။ဟိုတငယ်ချင်းအဲပုံစံမျိုးပဲ။သူတို့ကလည်းဒီဘီတော့ကိုသူတို့ကတော့ဗျာဘယ်လိုဆိုတော့နှံ့မျောတာပါဗျာ။နှံ့မျောလို့ဆိုတာအာဒီဘီတော့ကိုနောင်တတရားနဲ့ပြန်လာပါဘုရားသခင်ကအမြဲတမ်းအရှုံးမပေးဘူးမရရဘူးမရရအောင်တမဘုရားအဲ့လိုမျိုးဟိုပြောမယ်ဆိုတော့အပြော့ဆဲပါဘုရားဟောအပြော့ဆဲဟောဆဲလူတွေဘုရားအမှားဆဲကတော့မတင်ပါနဲ့အဲ့ဒါတင်တာဟာအားကြဟိုဟုတ်လားဟောဆဲဘုရားသာပါတော့အဲ့လိုမျိုးဒီဘီတော့ကိုသူတို့ကအဲ့လိုဆဲအနုနည်းနဲ့ချိန်ကြောက်တာချိန်ကြောက်တာမဟုတ်ဘုရားဟောဘုရားအာအဲ့လိုသကလုံးတော့မတင်တော့ပါဘူးဘုရားအေးဟုတ်ပြီဒါမဲ့အဲ့လိုခံစားရတာမကန်သားပါဘူးဗျာဘောဆိုတော့ပို့ပို့လေးလေးတယောက်ရဲ့ဟာကိုတယောက်ပြန်လဲပြီးတော့ဟိုဆွေးနွေးတဲ့လူတွေပြီးတော့ထင်းနေဗျာမင်းရဲ့အတီတွေကိုသူတို့ပြန်ပြီး sharing လုပ်ဖို့မျှဝေဖို့ဆန္ဒမရှိဘူးလားအခုမင်းရဲ့တငယ်ချင်းတွေအခုဆိုမင်းရဲ့ဆရာကမောင်နှင်းစီတွားဖို့တောင် program တွေတချပြီးပြီမင်းဖပင်နဲ့ဖုံဖုံမင်းအတ်တော့မင်းအဲ့ကောင်ဘုံပြောချင်တာအခုမင်းရဲ့တငယ်ချင်းတို့မင်းခေါ်ပြီးတော့
ငါပြောင်းလဲခြင်းဟာခရင်းရောင်းဒီလိုပြောင်းခဲ့တယ်အခုငါဘုရားဘာသာပြောင်းလဲခြင်းဒါကြောင့်မင်းတို့ဘယ်လိုမြင်လဲလို့မင်းသူတို့ challenge စိတ်ခေါ်တာမဟုတ်ဘူးနော် ပေါ်ကြတဲ့နာဖြစ်မှာသူတို့ဟောသူတို့အထိတ်တိုင်မချင်းချင်းလို့ဒီလိုဟောတဲ့ပြီလေအခုကမှာပြီးတော့အဲ့လိုမျိုးဟာတွေတင်နေဒါတင်ချင်းအပြင်ဒါသူတို့ကိုဟောတဲ့ပြီလေဘာလို့သူတို့ကိုဒီလိုတို့ကအခုချိန်မှာအဲ့လိုမျိုးပြောလို့ဘယ်လိုမျိုးလဲလူစရာဟိုလက်မခံဘူးပြလက်မခံဘူးသူတို့ကအဘုရားရဲ့တရားတော်မှလည်းရှိတယ်လေသူကလည်းသူအကြောင်းနဲ့အကျိုးညင်ညို့လို့ရှိရင်ဘယ်လိုမျိုးသူတို့တပည့်တော်ပြောတဲ
ဘာလို့ဆိုတော့ဥမာအနေနဲ့ပြီးတော့ရှောက်မယ်ဆိုလို့ရှင်ရှင်သာရိပုတ္တရာနဲ့ရှင်မောဂလံတို့ရဲ့ဆရာကဟောဒီတာနဲ့တမဗျာအင်းအာသူတို့ရဲ့ဆရာကဘာလို့ဒိဋ္ဌိဆရာဒိဋ္ဌိဆရာကြီးဟမ်ဒိဋ္ဌိဆရာကြီးဗျာဘာလို့ဒီရှင်သာရိပုတ္တရာနဲ့ရှင်မောဂလံမထေရမြတ်တို့ကဘာလို့ဆိုတော့ဒီဗုဒ္ဓရဲ့တရားတော်ကိုတွေးတဲ့အခါမှာအရင်ဆုံးသူတို့ရဲ့ဆရာသမားကိုသွားပြီးတော့ပြော
ငါကတော့ဘယ်လိုကမလို့တော့အတူရဲ့အရှိန်ဝါမစွန့်လို့နိုင်ဘူးဗျမစွန့်လို့နိုင်တဲ့အတွက်ဉာဏ်မရှိတဲ့သူတွေကိုသူတွေငါးစီတစ်ပိုက်လာခံကြလိမ့်မယ်သူတို့ပြောတယ်ဗျတချို့ကသူတို့ဘယ်လိုကတော့ဗုဒ္ဓတရားကိုတီကောင်တီလိမ့်မယ်တိုးပေမယ်သူတို့ဒီဘယ်လိုကတော့သူတို့ရဲ့အရှိန်ဝါတွေကိုမစွန့်လို့နိုင်လို့ရှိရင်သူတို့ဒီဘက်ကိုဘယ်တော့မှလာမှာမဟုတ်ဘူးဗျဆိုတော့အကြောင်းနဲ့အကျိုး
ye ado tru na ri bro ne ga lan ga ma tu be ya thara taram tan taram be ya tru ga lo bulo ko mo lo a phaya thakin ga a mye lan kaung myet de phaya thakin ga a bulo ko mo lo thawala tat ko ma ma be ya thawala tat ko pe de pe lo shi na ma hala bulo ko mo lo kaung ne bo ma shi de tu bi lo a man ga je pe de a di bro lo ja lo ကံကင်းအကျိုးဟာလာဘုရားကဘုရားကံသာလင်ပိကံသာလင်ပကိုလှုပ်တဲ့ဟာကိုရဲ့တူးတဲ့ဟာကဘဝတရားမှာဥသက်ပြုတော့ဖြစ်တည်ရတာဗျာဘုရားကသူကဘယ်အရာမှမလုပ်ပြုဘူးဆိုတော့ဘုရားကဘုရားလမ်းကြီးကလမ်းတင်ကြီးကမတူးတဲ့ခါကျတော့တပည့်တော်ကသူတို့ကိုအဲ့လိုမျိုးသွားဥသက်ပြုရေဘုရားကသူတို့ကိုကြတော့တပည့်တော်ကအဲ့လိုမျိုးကိုယ့်ရဲ့ဟာလာဘုရားတရားတွေဥသက်ပြုပြီးတော့တပည့်တော်လည်းအခုတပည့်တော်ရဲ့
ye ti a ri la bi lo tat twe de bo bya a lo lo de da phe tru thi ta ke lo pyaung le chin jan lo chin tu a tu pyaung le ba le me bya de bi lo a tin lo yu lo mya bo bya a lo phom me chin na bo ha ma me si yo a lo ri me chin ne tu bi ha ma bya swin nwe chin ne tu bi ha ma bya shi la nai ne lo myin la main boda bada o pyaung nyin lwe ma ma bya na bi lo tru kriyan ne ya ba phi phi facebook ga ba phi phi ha ma a ri ya ne pat tat lo tin la တကယ်လို့ရှိခဲ့လို့ရှိရင်လည်းတပီတော့ကဘာမှဘယ်လိုမှမလုပ်တော့အကျဲ့တော့မရှင်းလို့ဘူးဗျာမရှင်းလို့ဘူးသူတာကမေတ္တာနာမြှုပ်ခြင်းမဟုတ်ဘူးဗျာမဟုတ်ဗျာအဲ့ဒါကမနေ့ကဘုန်းဘုန်းနဲ့တပီတော့ဒီတိုင်းတန်ခါနိုင်ကရုံးကိုသွားတဲ့အခါကျတော့တန်ခါနိုင်ကဝန်ဆောင်ဆရာတော်တပါးကတပီတော့ကမိတ်တယ်ဗျာတားတဲ့ဘယ်ရမှမသူပူတိတဲ့ဆိုတဲ့အတိုင်းဆွတ်ပြီးတော့ရမ်းပြီးတော့ဘယ်လိုဆွတ်ပြီးတော့မပြောရမ်းပြီးတော့တော့မဟုတ်ဘူးဗျာဆွတ်ပြီးတော့မပြောနေလေဘာလို့တော့မြတ်စွာဘုရားရဲ့ဂုဏ်တော်ထဲမှာဗျာဘုလိုကုသရစကား၆ခွန်းလူနိုင်ထွန်းလေကောင်းကျိုးနှခုံးကိုသာဆိုတတ်တော်မူသောကြောင့်သူကတမြတ်စွာသူကတဂုဏ်တော်ဒီတဲ့မြတ်စွာဘုရားရဲ့ဂုဏ်တော်ဘုရားကဘုလိုကုသရဒီသူ့ဟောကိုအကျိုးရှိမှသာဘုလိုကုသရအဲ့ဒီစကားကိုဆိုရဗျာအဲ့တော့ဟုတ်မှအကျိုးရှိနာလို့ဤမမဗျာမမဗျာအဲ့တော့ဒီပြီးတော့ကတကယ်လို့အကျိုးရှိမယ်ဆိုလို့ရှိရင်ဘုလိုကုသရဆွေးနွေးမယ်